မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလျာတော့ဒီပအောင်ရေးသားထားတဲ့ဓမ္မတော်ကအင်းဝရစာဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနားဆင်ပေးကြပါအောင်ရှင်နာပြောဖွဲရကောင်းသောအတန်တခုပန်းလျာစွာကြာရတယ်အဝေးတနေရစီဟာတရားဓမ္မရွတ်တန်လို့လို့ဓမ္မတေတန်လေးတွေကအကြအာယုံကိုထိခတ်လာတယ်ဒီလိုနည်းနဲ့ပဲဓမ္မဤအသည့်တရားတွေသူရဲ့ခန္ဓာကိုယ်ကြီးမှာလွင့်မြောသွားလိုက်ပုကလလိုက်နဲ့ရံဖန်ရံခါမဲမောင်နှက်ဆိုင်လာတယ်လှန်ကောင်းချိတ်ထဲကိုဥဆိုင်ကြုံပြန်ကြာရောက်သွားတယ်တခါတရံမှာလဲလွင့်မြောနေတဲ့တိမ်ဆိုင်တဲလိတ်များကြမှာငင်းငင်းတတားလေးစင်းမျောနေပါလားအတိမဲခန္ဓာကိုယ်ကြီးနဲ့တတိယတစ္ဆေမယတစ္ဆေအမောင်ကဘာကြီးတဲ့လွင့်မြောနေတဲ့ဓမ္မတယောက်တာယာနာပြောဖွဲရကောင်းလာတဲ့ခေါင်းလောင်းထိုးတဲ့တသက်နဲ့တူတူဝင်းခဏပြက်ခဏလင်းလက်သွားတဲ့ရောင်စင်တန်းတွေကြောင့်အတိတရားတွေဝင်လာခဲ့တာထင်တယ်ဆူချတော့အလင်းပြန့်တမ်းများကြောင့်ကျိန်ဆက်သွားတဲ့မျက်လုံးများကိုခိတာခဏမှိတ်ထားတယ်။ပြန်ပြီးဖွင့်ကြည့်တော့သူရဲ့ချဲတန်ကုန်းကမူထိတ်မှာချိတ်ဆွဲထားတဲ့ခေါလုံးကြီးနှစ်ခုဟာထုတ်ခတ်သူမရှိဘဲနဲ့အတန်ငယ်ခါရမ်းပြီးတန်စင်တွေလှုပ်ခတ်လွတ်မြောက်လျက်ရှိနေတာကိုတွေ့မြင်ရတယ်။ဓမ္မရာဘမချွေအောင်တဝင်းဝင်းလက်နေသောခေါလုံးကြီးကိုအံ့ဩစွာမင်းတက်ငင်းမောကြည့်နေစမှာဩဇာပြေဝတ်တော်အတန်ကိုကြားလိုက်ရတယ်ဒီခေါလောင်ကြီးတွေကမြစီမဒေတာတာကေဝင်းမင်းမျိုးတွေမြန်မာနိုင်ငံဘက်ကိုခြောက်တန်းခုလုံပြီးဒီနေရာမှာခြေရှားနေထိုင်ခဲ့ကြလို့အခုလိုမြင်တွေ့နေရတာပေါ့မုတ်ဆိတ်ကျင်းစွယ်ခြေကြီးများနဲ့ဝှဖြူစင်ကြဲဝှစ်စင်ထားတဲ့ဖိုးအူလူသူတော်ကဝါတာဟွေးကိုဆွဲကိုင်းပြီးဖြက်ကနံပေါ်လာတယ်ဟာဒီဝဲဘကခေါလုံကြီးရတော့ပြင်ဆလောဟာဆိုတဲ့တတုပစ္စည်း၅မျိုးနဲ့ဆက်ပြီးပုံသွင်းထားတယ်လို့ရာဘတ်ခေါလုံကြီးရလဲနရနီအခေါက်ချွေစင်ချွေသားဆစ်စစ်နဲ့သွန်းလုထားတာခေါလုံကြီးနှစ်ခုလုံးကိုလော်ကီအစီရင်တွင်နဲ့စီရင်ထားခဲ့ကြလေတော့ပြင်ဆလောဟာခေါလုံတော့ကိုထိုးရင်ကျန်တထုအပေါင်းကိုအောင်မြင်ပြီးမြောက်နိုင်တယ်ဟာဒီဘတ်ချွေစင်အတိပီးတဲ့ချွေခေါလုံတော့ကိုထိုးရင်တော့စာရေးရိတ်ခါလက်လှပါခြွင်စေတယ်လို့ပလင်တော်အောက်ခြေမှာတက္ကတာဖတာတွင်နဲ့ရေးထိုးထားတယ်ကွလူသူတော်ကြီးပြောပြနေတဲ့ခေါလုံးတော်နှစ်ခုရဲ့အကြောင်းကိုနားထောင်နေရင်ဓမ္မရဲ့စိတ်စင်မှာခြွေရောင်တဝင်းဝင်းလက်နေတဲ့ခြွေခေါလုံးတော်ကြီးကိုကြည့်ပြီးအလိုရမနဲ့လောဘစိတ်မှောင်တွင်တဖြည်းဖြည်းကြီးစိုးလာတယ်ဟင်ဘယ်ရောက်သွားပါလဲတရိယာလိုလူသူတော်ကြီးကိုကြည့်လိုက်တော့ခါမှာနေရာမှာမရှိတော့ဘူးဝင်းကျင်တစ်ခုလုံးမှာတော့ခေါလောင်းတော်ကြီးနှလုံးမှာပါမိသီးအရာဟုထူးမှမရှိဘူးတိတ်ဆိတ်ငြိမ်သက်ပြီးရှိတယ်တောင်ကုန်းဝင်းကျင်မှာလွင့်မြောနေတဲ့တိမ်တိုက်များသာကြီးစိုးနေတယ်မျက်စိရှိမှမြင်တွေ့နေရတဲ့ချွေသားစစ်ခေါလောင်းတော်ကြီးဟာဓမ္မရင်ကိုလိုချင်တမတ်ဆက်ရင်တွေတဖွာဖွာဖြစ်ပေါ်လာစေဖို့ဖန်တီးပေးနေတယ်လို့ပဲတရားအချိန်နဲ့နာခုနေရမှာချွေခေါလောင်းရှိရကိုအာယူပြီးကိုယုံထလာတယ်လှောက်ချလိုက်တိုင်းအသက်ခိုင်မြားနာကျင်စေသောတရားတွေကြားမှချွေခေါလောင်းကြီးကိုသာယာယူနိုင်ခဲ့ရင်ဆိုတဲ့လောဘစိတ်ရင်းတွေကအားခဲပြီးတရွေရွေတိုးလာသောဓမ္မတရားမမော်တွင်ငင်စိတ်မတော်လောဘစိတ်အဝိဇ္ဇာအမှောင်စိတ်များနဲ့ချွေခေါလောင်းတော်ကြီးကိုဆွဲကင်ထိတွေ့လိုက်ရတာနဲ့ရှုပ်တရေကောင်းကင်တပြင်းလုံးမဲမှောင်သွားပြီးလျှက်စီမုံကျိုးတွေပြစ်ခွင်ပြီးလေပြင်းမုန်တိုင်းများကလည်းတောဟောအုံမြည်ပြီးရက်ခတ်လာကြပြီခေါလုံကြီးမှလည်းဓမ္မရဲ့ကိုယ်ပေါ်ကိုတစ်ချိန်ထိုးပြုတ်ချလာခဲ့ပြီးတော့နောက်မှာတော့ခြောက်ခြာဖွဲရဩဇံကြီးဓမ္မရဲ့ကြောက်လန့်တကြဩဇံကြီးကပဲ့တင်ရိုက်ထက်သွားပါတော့တယ်
等爱情当要买破买破，收入上班效应东坡。阿转你你得给得破得破，得到你狗命的破得白皮的啥事嘞？可会路也差点嘛嘞，阿嘟嘟，他们在香港下嘛嘞，那么想路买面目，都落东下话那么急。胡刚当家的外妈了，他妈都家因为黑素颜，那月片被么可稳不？谁么听言么听得路，路阿都，这里我里面不嘛特别里去嘞，路买起东下过，不都妈么亲边也差不？都落东下十路。那些月季的月皮多，公红月季嘛，吃也漂亮成家比。那些嘛，这样么问孤单家嘞，忙苦工作几对老人亲几对个，路也打开历史嘞。都进来介绍嘞一些地方，你嘛能跟苗皮送送到地方，这怕能跟印第安那打你啥的。主要个把是对呀，印第安你嘛那能跟我。十多个跑路客铺的那么久，里头人马进的来你嘞？到当乱耍土摊那才拉的，胡刚当家才换的他。等你阿爹，你妈能干嘛？等来不打我没有几顿来喂瓜皮。印第安能看到白波皮的你个的？大英大路没有东林没有小农的田家皮，开也没有皮的不打我呢，买帮的也叫喂瓜进度叫。他妈到家内，因为受到那么叫路买几对呀，都是要木几对个，老当平平就落那个家境没。等你，爱的你呀，他妈到家，因为路多，刚说木忙嫁给丫头，你等你呗。张芒果他妈的树叶高，让可以妈撇皮打开你身，难免龙穷一些日夜，跟来这家内太太对送给嘞。人那差啥？门都都问他比比。那面爷爷下听到了钱，但是生开家的债。那面将军呢，就是土的少根，路买几栋房屋，兄弟呀，没盘算内部。人那银阿路银阿呢，皮带他奶的，他妈罗路买的水果，听他奶姐没？他妈那银娃，门都拿不个不脱家。我的呀那边该撇撇白眼的收开没？哪来啦？收收，你们收。大伯妹，你们看前面个土路个车多开车啦，土路阿多，刚说木忙加开车没？俺老婆跑出去嘞，他妈那银娃肉嘛，阿等少女嘞，咋不是转过混要开车的路？宝贵的面那的猪，都要伢爸帮过，米沙的沙呢出来的路，银娃看啥呀的呢？才换头来查来着，等爱情因为退大路，别问谁不偏来到这马坑面，帮过退大的等那等下走，到处要收款抢电影，伢忙他妈你忙来没比，那钱拿来找干爸借几条，偷家大把多嘞。第二天他妈的要，这时等到我回家嘛，特地偏来查来嘞，我说。过了对那间该开了也是你的路，看啥地西呀嘞？看到个雪里啊，噜噜来打呢，拍拍帮帮啊，偷皮到那间来嘞，我看对嘛，通间该开你嘞。肚子里嘞没有你心呀，对面家地开呀嘞，那人你确实靠拢几个，偏来没有你米嘞。哎呀哎呀，我陪你要小你打吧嘞。把地皮皮洗擦到干瓦蛋牙膏皮干来比，文件膏盖开来的。招揽股的枯叶堆嘛，客厅的龙头嘛，都要洗内只咩？咪咪蛋牙瑞膏洗够大他的路，半瓦的那蛋牙瑞膏则是被他路，阿蛋爷得大你的路听咪咪的。阿弟开嘛，这是等轮轮来个特别的家牙比多闹，一大步阿喵喂你的。看你啊，人大多当古巴的色彩加压嘞。因那呀一代哦，一多到西面马沙比，阿南达色加的黄龙马西桥公路，小南那巴西的面，托德温德西的面，东塞德邦德瓦湖的面，阿龙张大金张家金，所有金色轮标加比，
别人肯定给你加把劲。你大伯阿妈别为他妈比送多少呢？他妈你哥路途的破衣的要，当会的少呢少拉嘞。这里家拉比拉怪路嘞。我们这里那边没苗的啦，我也是呗。家婆的路是到二三等桥，他妈一路奔进来的，都也挨没车呀，多少钱？阿婆，阿婆啊！没苗钱到嘞，他妈也不是挺饿呢。爸妈们说应把那条路嘞，路嘞也等下路过阿婆啊，实在被他嘞。那把东北老家人的得大多马八卦，一离开嘛，俺屋堂堂他那的也不敢得龙哥改变，龙说不得路不得要问那边的，阿婆偶然来转过背嘞。哥哥，阿西多啊，好的呀，下个月来个到来吧哦。他妈的，得地得难呢，路上都没有白洗的，俺们山内俺大傻八卦。阿婆欧贝拉的小姑不敢过边，他妈冷的没敢宁波，就是不要过大电视边，手内可撇撇钱可到的。他妈杀到那什么呗，路不里呢他也开边，路堵着急嘛，但会等得到到呢，过边过出大嘞。米最开的面没忙到大爷，各种奖表呢，一下东北面大西的路不里嘛，白票的办公室白边，自家没表的路。来还吃俺那大表叔妹妹的蛋，把皮妈妈下不？弟那呀，白也得大皮巴得嘞，都晓得到那呀，不落到那呀没有办嘞。在家大的苦啊，都苦晓得到那面啊，龙酸人间的，这呀他妈的，从没也没得那面的苦呗。伢毛小老大呢，受不了呀，照顾起准是没破嘛，天面特别的。明年阳光阿片比暖吹些嘞，我家开妈的星星到哪的？明年阳光妈照顾几样文件个，天天冷冷对呀嘞。再问到估计对吗？花果皮那龙须皮，长得龙娃路途弱鸡，一生难修的那样成嘞。照大皮皮呢老他嘞，照一屋的龙，我是夸的夸呢，姑娘妈了。我表哥的开呢，自己我懒得修啊，十年的假期嘞。花果皮落叶刚叶嘛，切好照成都小包到的熟，接不拉眼泪的呢，花几刀切的苦嘛，多半没有送晒皮了耶，皮阿我十个路段他嘞。皮阿成都的切嘛，照宽眼泪面才嘛嘞，是咪咪不说他嘞，米沙那样的也吃偏你嘞，突然。白白姑娘快车马的送的呀，路路拉等着，两边的进来没得。都奶拉着跟哥啊，加快几车马，每步都看过面对呀路，哈个那皮皮都冷偏大呀嘞。都把咱你参加了吧，该啥么修？那收银办那乖，看那家人当你那嘛是在得了娃瑞，对俺那小拉家欧妈。路都着急呀。照顾太过温暖，比着他妈过冷比得里白嘞，好白嘞！路途着一表开的长辈没家看嘛，他妈都在妈的卡妈没面铺没中铺嘞，没用金奶婆呀，皮也最厚，棉袜衬衫对面家也多嘞。太冷照用木罩，他妈也看到贵的窟窿，得三三的冬夜内底啦，他卡妈对中铺前没洗嘞，安婆皮也最厚。这苦逼的苦，对面伢大母特别精神最爆拉嘞。对面伢的面馆呀，咱们路大的要铺了，对面悄悄铺呀面馆呗。隔壁宝妈在不能开胃，第二好你的，都着急也吃呀，米包那边不办了吗？果然家里的狗认得是我不是你的，都也被骂了。咱们铺妈送来那个，路都着急也第二个。生人说那有你家嘞，到时买好，我买几对呢，买没有送多啊？照顾几人呢？那妈可对了也是嘞。看人人古巴娃嘛咯，这等那刚受教育太呢嘞，第六也是漳州来的，多人得了神经病了嘛？没有么教，第二他妈好偏你嘞，路途着只有几笔，他妈的要，
轮刷嘛对别吵架没得。这个罗不瓦苏拉蒙西亚雄西亚瑞今年里的都卡多几杯。而为啥别把他罗大摩哈瑞亚这个印度几瑞顶多哈西西的面东西的本体呀得到我们的面瑞个能成的色开的瑞面瑞。路途的职业第二边收买自家团队呀，照顾一天嘛，微微轮变奇妙呢嘞。你多的队来接接的里他，不话不话队个么刚开路，阿古路阿大沙黑的里上不话古少尼亚大当，第二么面家底部，阿妈队古达转转机老尼家底嘞。撇地撇的跑第二队呀，么面做尼沙第二队被苏拉那龙对面。新进的参加比了，给参加了，参加了，各路也各参加比了。第六位头卡，第六卡，南坡瑞特卡，上头路要参加比，路也可以比要参加八十个。路途的职业，你大不单什么？第二那有你家的家几队，他们那几队，得谁说上头多嘞？南坡几队，每杯每号几队嘞？处处拓宽大家嘞！俺儿子，你莫今年没得他妈哈，家内母亲面拓大家嘛，特别莫几个，平平说差没多嘞。不露嘞，露嘞，阿姑面开牙的不话瑞嘞，露不话白不话个讲嘞，面面嘞。正闹着阿姑偏内的露不话个，一把的不。路途的经验没跟过的马来的狗皮夹嘞，慢的，刚的乖，几声，阿库出大家嘞，黑子嘞生对呀，路来路路路不阿妈，时间卡中个，皮阿妈爹阿妈没在家，可用不塞家不，清淡到不阿的苦松皮，感觉没拉着，黑子嘞生不阿狗小大个嘞，提着马，脑袋的牙瑞下皮。如果给的奶奶会觉得路苗是没阿姑阿他不顾恰恰多大呗。如果我们没刚门的家里，如果姑拉开的路不阿姑当大家里里，大比没为什么没来不来？大家没事的车没地的开锁的这个棚台，没地的卡没地什么，对阿姑没地的开锁看一下锁锁呗，给。我们来一心要买，一点个人不买的，吃吃了吃一杯了。爸妈所言庄稼是也没落不，阿婆也提了少点点农民田嘛。他话亲戚想表现没媳妇，只奈我们来没表老家也不，给阿婆来陪阿我表阿妹。路买几他妈的要，路途的职业的呀，扫码对过对谁说对为哪堂比？等你个拿进本本深夜军队等着，国别报告来两来单呢，看那队嘛一表情笑多嘞。那半年你吃嘛了？他妈等下瑞表给拉得了，傍晚又就来这时太阳到来飘呀开呗。路途的职业阿么看西双江队呀，他妈也变成来等下瑞个表给强大时代之，算他们拉嘞。小路里，第三页里头，他暖路路样似的，那个路也白，这个路嘛似的，从前该开娘家大瑞阿路，第三页到来站的，修别的路表跟多了没？那边的庙啊，偷修路下给的一些的庙，那个路也那边路多可的，路里也傍晚太阳过了，有啥西边的在西边，古大伯给哪里？耶稣基督把的婆，怎么都给点没开的婆，不如耶稣十二门徒们提着包皮啊！阿婆，耶稣十七的岁月，来把的路来耶，路来过嘛？阿姑多为啥忙着放乱你嘞？路来哟，求教育他妈对卡啥？路来被妈打了娃瑞个，在这别是难的，冷冷的都对开呀嘞！第二路送路来把拉过。好好给吧婆给大手眼哭呗婆那的卡来开这个罗恩南达那边送到墓的切好却新读到的书呢安婆呀必须对我把铺对呀没啦。在月经验蜡笔撇得路途的金马
tâm ơn lưu yếu tiêu nè xí gà cháu lần tỏa nành đề. Thầm mà khám nhá, chè huynh tân lạ huynh gà bà tập huê cháu thủy lạ rè. Cháu cụ chì yếu ơn ổ nghe mô xoá chì bì, lưu tù rồi nào mà chì lăng tốt tốt lạy bà lạ rè. Mình bếp dạ lê yong lê gô tà áp yếu bì, tà cú huynh tà cú thoàn nè gàu mù lù nì bà. Mình nên nà xe khăn cháu lạ kè bì mà. Mùi bèn tò bà yên nàm nhá nè tù tù. Thu cha sân chè lạ rè phía khăn chì gù. Phụ đuôi lây à bà đô rè. Bia phê yong xì mì tài mìa thu nhì thà rè. Chàng chì rò tà lè lè nè gùm yù lây à xì nì rè. Phê yà xìn đu đô gù phụ đuôi lây à chì mà. Chì xìn đu đô yè bê tà phê tà xà mà xì nì rè. Khong lòng nà lòng gù miên đuôi yà rò. Thà mà yè miên lòng đuôi bíu bì ân ổ tòa rè. Bà lù lè, ân ổ nì là lù lì. Thà rè yà. Ta ghi huyên mì mìu mì nguê rùi yè thu mìa thà khè rè xe tà nà bì xì rùi bè. Nhi xì mà rì ta, ta ghi huyên mì mìu tà chù, à phô rù mì mà nàng gàng bà gù chong tên khu lông là kè chà bì, hò rì nè mìa tù ai mà, chè tì nì thang kè chà bù rè lì. Lù tù rùi yì chì lìm chà bìa nì đà rù yù, thà mà nà rè mà, mà chà tà chà chà tà chân nè. Tù yè tùi rè mà rò, khong lòng ngè rùi gù ngì mò mì tà chì bì, lỡ bài xe mẹ tuyệt cả tuy cho anh nàng siêu huyền là rè. Lù lê miền đuôi nè à rè xe đàn áp chết xì rùi, cháu thuyền bà phú lây à rè à, ta kì huyền đuôi à lây áp chết xì rùi bò. Họ đi, chuyện xin đu đồ hà, tốt nàng mì à rè tự khổ đồ anh nàng ta rùi nè bế xông tự lù. Họ, hô à, khăn lòng đồ nà lòng hà lê, anh à tà bà bè. Bè bà gà khăn lòng hà, biến xa lò hà sù rè tất đu ngà miu nè xa bì, bông tuyên thà rè. Nhà bà khăn lòng gà rò, nà rà nì chuyên dình ạ trì nè tôn lâu thà rè, chuyên khăn lòng đò bè lù lì. Càng bì á xì yên rùi, lò gì xì yên rùi nè xì yên thà rè, khăn lòng đò rùi yè xoan tà tì rùi gà lè, ạ mà khăn bà bè. Biên xa lò hà khăn lòng gù thù yên, chàng ạ bàng gù ọc miên xì rè. Chuyên khăn lòng đò gù thù yên đò, xa yì xì khà nè lạ lạ bà rùi bò mìa xì rè lù, bà linh đồ ốc chì mà tất cả đá bà tà nè chì thu thà rè. Đà bì mẹ, lò bà chà mát tà bì khô yù bù chân xin tù rai, bè đô khà mìm nhu nè chồng nhà bì ạ tì xu nè tì bà xì lù lè, khó lòng đồ yè chì mà thà bì chì thu thà lì đồ. Tân nành tà mìa tân nền lè bì, lò bà đò tà mò hà rùi gù, thinh tinh tòa nè yì ạ con sông bè bà lù lì yè. Jesus xin lưu tù rò chì yè sông mà sà gà rì gù chà yà tì tài. Nhà xì xì mà tùy nè yà rè, chùy xìn tù chùy khóng lòng nè xì tà nà bì xì tùy yè, xoay sò mù ọng mà. Thà mà yè xì ai yông gà, huế lè chà sà lè yè xì bì, chèo mù thuà nàng đò. Tà sà thè mà lưu lè yù, chông chà yà rộng bèo bèo chà yên đò, à phô xì mà xào nè đè, sà gà mè bèo tà tè lù bù lì yè xòa, hò đi lãng gù chì yè ào à chà hoàng luyện bì mà. Đã chẳng rộng hóa sĩ khai bù đề quê. Ê ra lô bà xe mát rùi tà bì, à phô đầy thẳng tì á chì yà huy nì đông mà, hò đi khó lòng đò rùi nè, yà tà nạp chì xì rùi gù lá bì khô yù kè chà rè lì. Ê đi lô bà tà lù bù lì rùi hà, tàng chì lè xào yò, lì chì mô chì rùi chà, mô chô lì á xì rùi nè bì, chàng yè rùi bà tò hò nè chàng tà lạ rè. Lù rùi yò tè ảnh rùi bà yè xì nè miò bà gông chà rè. Chẳng nè lưu rùi mà lè mô chô phía bì tì chà mì lòng bì rò ở tất sông nhà rè. Nào sông chức khô tóc mơ nì rè tì lù bù lì tì yọc thè sà khá mập dọt tà tè chùi áp xin nè bè chẳng yê khe xà rè. Tì kè hù ơn ổ xì yà con tà lọc thu sàn là rè kàm bì yà khăn lòng rùi bè nọ phô. Lù tù rùi bì bì rè tùi bì chó chà phùi yà kù rùi bì yà rùi kù nà thẳng bì tà mà yà dò rè mà tà xì xì tà là rè. Cái, hồi đi ra được khu rõ nàng đàn này biết sống này phía chân xe mà. Đi nê đi chân à xa bì, lùa tơ tơ chân gù chong chì bà mẹ phía lưu nguyên khám bì rõ, xe yô gù bà gà rõ lại bì rõ. Lù tù rõ chì yè khánh xe chè yà phía chân gù gà rõ nè yà tì tài. Đù xe yà chân quyền đề mà tất tơ lông chân lè chất xa là khê rệ, lù mai tâm nhà chì tâm mai chân đề mà rõ. Đi nê nê tơ chân chân mà, đi nê yà đi tì tàu mà cháu cho ông chân là mẹ xù rè xong phía chất đuổi nè. Phía bia đồ ế đà bè tò gà yê. Phía yà chùy tà sư sinh nè thu lâu thà tà lù. Khao lòng tà lông gà lì. Nà rà nì chùy ế sinh nè tùn lâu thà rà. Nào bì,
အဖိုးတန်ယတနာပစ္စည်းတွေချဲ့ဟောင်ပစ္စည်းတွေကလည်းကြောက်ကူကြီးထဲမှာတောင်ပုံရှားပုံပဲဓမ္မစကားတွေကိုနားထောင်နေရင်ကြံလူမိုက်ကြီးတွေရဲ့စိတ်ထဲမှာလောဘတက္ကရာတွေတည်ရအလားတည်ရရှိတိုးဝင်လာတယ်။မင်းပြောဖို့အရာဆိုရင်တော့တရှိထဲနဲ့တထိပ်ဖြစ်ကြင်မဲ့ဓမ္မဒါပေမဲ့သွားရမဲ့ခရီးယာကျန်တော့ရလည်းနဲ့ตาเยตะไลซั่นတွေရဲ့အန်တရယ်ကလည်းပြည့်နှက်နေပြီနောက်ပြီးဆက်ဆက်ရရပြပြစွန်းစွန်းသွားရမှာဆိုတော့ငွေတော်တော်လုံးမတော့အမှန်ပဲဓမ္မဒီအတွက်တော့ဘာမှမပူနဲ့လိုအပ်တဲ့ငွေကြေးမှန်သမျှကျုပ်အားလုံးတောင်းဝင်ရှုတယ်တစ်ခုပဲရှိတယ်အခုချုပ်မှနောင်ချင်းဆိုတလို့ပစ္စည်းတွေရခဲ့ကြရင်တော့ကျုပ်တို့လေးယောက်အညီအမျှခွဲယူကြဖို့ပဲသူတို့တွေသဘောတူပြီးတော့ခီးထွက်ဖို့ပြင်ဆင်နေ။ရှာစာမှာတွက်လက်စွာအနီးရနှဲ့ပင်ကိုဖြစ်ပြီးနှုတ်အိမ်ထရာတော့ကိုက်စီကိုလွှဲရန်ပေးတယ်။နှွေကြိုးကိုဆွဲထားတော့ကငါတို့မင်းကိုဆွဲတင်မယ်။နှုတ်အိမ်ထဲမှာခါလက်ခန့်ထီနှမြုပ်နေတဲ့တော့ကမှရှာစာပြစ်ပေးတဲ့နှွေကြိုးကိုမိမိရရာဆုပ်ကင်ထားလိုက်တယ်။ကွန်ဘောကလူသုံးယောက်ညီညီညာညာဝိုင်းပြီးဆွဲတင်ကြလို့တော့ကတယောက်သေရင်းမှလက်မှတ်တင်လေးလွတ်မြောက်လာခဲ့တယ်။ဆော့ဆော့အားရစာခုပြလိုက်တဲ့နှွေပင်ပြက်နေရနှုတ်ရည်လိုဆွဆွဖြူနေသောရေတွေကမြေထောက်ကိုတပေါက်ပေါက်ကျလာတယ်။ဓမ္မနှွေပင်ပြက်ကစိတ်ထွက်နေတဲ့ရေတွေကိုလက်နဲ့ခံတို့ကြည့်တယ်။ဒါငကားနှုတ်ရည်နှွေပင်တဆက်ထဲမှာပဲလူသူတော်ကြီးရဲ့စကားတချို့ကိုဓမ္မကြားရောက်လာမိတယ်။ဒါနှကားနှုတ်ရည်လို့ခေါ်တဲ့နှွယ်ပင်ကရှာတဲ့နှုတ်ရည်နှွားနှုတ်လို့ဆွဆွဖြူပြီးဒီဆေးရည်ကိုတောက်လိုက်တာနဲ့ကြိုက်ခဲနာကျင်တာတွေအားလုံးယူပြစ်သလိုပျောက်သွားလိမ့်မယ်။နှုတ်အိမ်တွင်မှယုံထွက်လာခဲ့တဲ့တော့ကောက်နှကားနှုတ်ရည်ကိုဖက်ကရော့နဲ့ထိုးခံပြီးတိုက်တယ်။ခေါင်းလိုက်တာဓမ္မရဲ့နှွားနှုတ်ဆစ်ဆစ်ကြနာပဲ။ဒီနောက်သူတို့လေးယောက်နှကားနှုတ်ရည်ကိုနဲငယ်စီတောက်လိုက်တယ်။ဒီလိုနှကားနှုတ်ရည်နှွယ်ပင်ကိုတွေ့ရပြီးဆိုရင်လူသူတော်ကြီးရဲ့ကြောက်ကူကတိတ်မဝေတော့ဘူးလို့ထင်ရတယ်။ဓမ္မရေတော့ကလည်းခရီးဝေတိတ်သွားနိုင်မှာမဟုတ်သေးဘူး။ဒီနားမှာပဲတရက်နှစ်ရက်လောက်နားပြီးအောင်းမွေးကြအောင်မထင်နဲ့။ဟုတ်တယ်တို့လည်းတော်တော်လေးပင်ပန်းနေပြီဆိုတော့နားရှင်လည်းနားကြတာပေါ့လေ။ဟောင်ရိတ်တန်လို့မိုးချုပ်လာတာနဲ့မိဖို့ကြီးတဖို့လှုပ်ပြီးတော်ကလွယ်ပြီးတော့အလှဲ့ကျကင်းဆောက်ပြီးချောက်ချာခွေရတော်ကြီးရဲ့တညတောက်ကိုကိုလွန်စေခဲ့တယ်။ညအမှောင်ဆုံးတာနဲ့နေ့တနေ့ရဲ့အလင်းရောင်ကအင်းအားပြင်းနဲ့တွုံးဝင်ရောက်ရှိလာတယ်။ရှာစာမှာတော်ကကိုဆောက်ပြီးကောက်ညင်ထမင်းနဲ့ဆက်သားချောက်ဖုတ်တို့ကိုရင်နှွေးနဲ့ဝမ်းဖြည့်နေ။ဓမ္မနဲ့အင်းဝါကတော့လူသူတော်ကြီးရဲ့ကြောက်ကူကိုချဖို့အနီနာတောင်ကုန်းထွက်ကိုတက်သွားကြသည်မှာနိုင်ရွက်တတခံတော့ရှိပြီထို့အချိန်မှာဓမ္မတို့တက်သွားရာတောင်ကုန်းဘက်မှာတဝဟိုးအမြီတန်ကြီးကိုရစားကြလိုက်လို့တနတ်ကိုဆွဲယူပြီးတော့တော်ကောက်သတိပေးတယ်တော်ကသတိထားတောင်ကုန်းပေါ်ကတဝဟိုးနဲ့အော်တန်တွေကြားလာဟော်ဟော်ဟိုမှာဓမ္မတို့ပြေးစင်းလာနေပါလားဟုတ်ပေတယ်ရှာစာသတိပေစကားတန်မဆုံးခင်မှာတောင်ဆောင်ပေါ်မှာဓမ္မနဲ့အင်ဝါတို့တရောသောပါပြည့်စင်လာတီကိုတွေ့ရတယ်။မွေတွေမွေတွေဟေးဆန်းချောင်းပေါ့ပြေးပြေးဓမ္မအော်တန်သတိပေတန်ကြောင့်တော်ကနဲ့ရာစာမှာတနက်ကိုစီဆွဲပြီးပြစ်ထွက်ခဲ့ကြတယ်။လူမိုက်ကြီးလေးယောက်ဆန်းချောင်းစမားကြောက်တုံကြောက်ဆောင်များကွယ်မှာနေရာယူပြီးတာနဲ့တော်ဝတ်တချွီချွီနဲ့မွေတွန်တန်အော်မြီတန်ကြီးများဟာပက်တင်ထကြနေရသေးတယ်မွေတွန်တန်တွေညာလှရှိလာတမဘလို့ဖြစ်တာလဲအရေးတဲ့မင်းရလဲတမမွေတွေမိတ်လိုက်ကြရင်နဲ့တဖြည်းဖြည်းမွေကောင်တွေပူးမိသွားပြီးမွေမိတ်လုံးကြီးဖြစ်သွားတာပေါ့ဟောဟိုမှာဟိုမှာသူတို့ရဲ့ခေါင်းပေါ်ကကြီးမားလှတဲ့ငမ်းမွေတကောင်အမိဖျားကိုတက်ကြိုင်မှာချိတ်ပြီးခန္ဓာကိုယ်ကြီးကိုလေထဲမှာလွင့်ပြန့်စီပြီးတော့မွေတွန်တံများထွက်ပေါ်လာရစီကိုစီးကျုပ်ဆောက်စားနေတယ်။တေချာစွာကြည့်လိုက်တဲ့အခါအ
နီနာတပင်ချုံများစီမှာမှွေသုံးလေးငါးကောင်တို့ကလည်းအော်မီတန်ကြီးပေါ်လာရစီပပင်းများထောင်းပြီးစီချိုဆောက်စားနေတယ်ဖယားဖယားဘာတွေဖြစ်ကုန်ကြပြီလဲတတော်လုံးမှွေတုံတန်တွေကိုစုညံနေပြီးဒုက္ခတော့ရောက်ပြီနဲ့တူပါတယ်ဒီလိုဖြစ်မျိုးတစ်ခါမှမကြုံဘူးကြတာမို့လူမိုက်ကြီးတွေတုံ့လှုပ်ချောက်ချနေပြီးသွေးပြက်နေပြီးထိုစင်မှာတောင်ဆောင်ထက်စီမှာလူသုံးလေးယောက်ဖက်စာလောက်ရှိတဲ့မမဲအလုံးတစ်လုံးတဖြည်းဖြည်းလိတ်ဆင်လာသည်ကိုတွေ့ရတယ်။မမဲပြုံပြောင်လုံးထဲမှာအစိမ့်အဝါအပြာအနက်အပြောက်စင်ကွက်တွေတွန့်လင်လှုပ်ရမ်းပြီးနေရောင်မှာပြွပြွပြပြအရှောင်ထွက်ပြီးတော့လုံထွေးအုပ်မြည်ပြီးလိတ်ဆင်လာတော်မွေလုံးကြီး။ဒါမွေတွေမိတ်လိုက်တာလား။ဟုတ်တယ်တော့ကမွေတွေမိတ်လိုက်ကြပြီဆိုရင်တကောင်နဲ့တကောင်လှိမ့်ချပြီးတော့မိတ်လိုက်ကြတယ်။ဒါကိုတွေ့သမျှမြင့်သမျှကြားသမျှမွေတွေကတကောင်ပြီးတကောင်ပြေးဝင်လာကြပြီးတွန့်လှိမ့်ခွေရှိပြီးတော့မိတ်လိုက်ကြရအခုလိုမွေလုံးမွေခဲကြီးဖြစ်လာရတာပဲ။ဓမ္မချင်းပြနေစင်မှာပဲသူတို့ရဲ့ခေါင်းပေါ်ကငမွေကြီးတွေမွေကြီးမွေငယ်တွေတဝုံဝုံခုန်ပြန်ထွက်လာတယ်။တလိလိနဲ့ရွှေ့လျားနေတဲ့မွေလုံးကြီးစီကိုပြေဝင်လှိပ်ပတ်ပြီးတော့မိတ်လိုက်ကြတယ်။သူတို့မှတခါမှမမြင်တွေ့ဘူးလို့ထူးထူးခြားခြားမွေမိတ်လိုက်ပွဲကြီးကိုလှုပ်ကင်ရမှာချောင်းမြောင်းကြည့်နေမိတယ်။ဒီလိုအချိန်မျိုးမှာမွေတွေကလူတွေရဲ့အန္တရာယ်ကိုသာမဟုတ်ဘူး။ဘယ်အန္တရာယ်ကိုမှဂရုမစိုက်ကြတော့ဘူး။မိတ်စိတ်နဲ့မှုန်ထူပြီးမိတ်လုံးမိတ်ခဲကြီးဖြစ်နေတဲ့မွေလုံးကြီးထန့်ကိုသာပြေးနေကြတယ်။မွေပေါင်းများစွာတစ်ကောင်နဲ့တစ်ကောင်တွန့်လင်ရှိပတ်ရင်အကောင်ငယ်တွေမှာသုံးလေးပိုင်းပြက်တဲ့ကောင်ကပြက်အယိုးစစ်ပြုတ်ပြီးမရှုမလားကြံတဲ့ကောင်ကကြံတဲ့မိတ်ဆိတ်မကုံသေးပဲတေခဏီချိန်ထိတန်အော်မြင်နေသောမွေကြီးတွေအမိပြက်ကောင်ပြက်နဲ့တွန့်လင်းပြီးအသက်ငယ်နေဆဲမွေများရဲ့အော်မြင်တန်ကြီးတွေကတတော်လုံးမှာပဲ့တင်ဆူညံနေတော့တယ်အခုတော့လေကဘာပြက်ခမန်းမွေတွန်တန်ကြီးများနဲ့ဆူညံလျက်ရှိတဲ့တော်ကြီးမှာပြန်လဲငိမ့်သက်တိတ်ဆိတ်သွားပြီသွင်းညီနံသိမ်းပြီးကြံခဲတဲ့မွေသိန်းချိုင်းမြေကိုဆွန့်ခွာပြီးချင်းတဖို့ဖို့ခီးစက်ခဲကြတဲ့ဓမ္မတို့လူစုအချက်စုစုတောင်ထိပ်မှအယောင်တွေတစ်ဖြက်ဖြက်လက်သွားတဲ့အလင်းတန်းကြီးကိုတွေ့ရတယ်ဓမ္မကြီးဟောဟိုးဝါတောင်ထိပ်မှအလင်းတန်းတစ်ချက်လက်သွားတာကိုငါတွေ့လိုက်တယ်အင်းဝါညွန်ပြတဲ့တောင်ထိပ်ကိုဓမ္မသေးချစွာကြည့်လိုက်တယ်နေကြီးစုစုအောက်မှာရှံဖန်ရှံခါတွေ့ရတဲ့အလင်းတက်မှာဖြက်ခဏဖြက်ခဏဟုတ်ပြီဟုတ်ပြီအင်းဝအဲ့ဒီတောင်အဲ့ဒီတောင်ပဲတလက်လက်နဲ့အယောင်တွေထွက်နေတာတောင်ထဲရစီတီရဲ့စိန်ဖူးတော်ကလက်နေတာလူမိုက်တစုမှာဓမ္မရဲ့စကားတန်ကြောင့်ရှင်ထဲမှာတရင်တိန်ခုန်သွားတယ်တေးကြတယ်ဆိုရင်တော့ဝန်တဆရာသတင်းပဲဟိကိုင်းငါတို့ဒီနေ့နေမဝင်ခင်အဲ့ဒီတောင်ကိုအရောက်သွားကြမယ်ဒီနေ့တော့မရောက်နိုင်ဘူးရစာတော့ကလည်းထူတယ်နောက်ပြီးရေတခုံတစ်ခုကိုလည်းဖြတ်ရအောင်မယ်တားကောင်ကြီးတွေရဲ့ရန်လည်းရှိသေးတယ်ဒါဆိုလဲဒီနေ့မမှောက်ခင်အချိန်ထိတောင်းတဲ့အနည်းဆုံး200ထိအရောက်သွားကြမယ်ရစာရဲ့စိတ်လှုပ်ရှားတန်ကြီးနဲ့တူတူအာလုံးမျောလင်းချက်ကိုစီနဲ့ကြံတန်သောခရီးကိုဆက်ခဲ့ကြတယ်ရေတခုံနဲ့တောင်းကြချောင်တစ်ခုကိုဖြတ်ကျော်ပြီးတာနဲ့အမောင်ကတစားတစားကြီးဆိုးလာပြီးဆိုတော့ကုန်းမြင့်တဲ့နေရာမှာစခန်းချနားခိုကြတယ်။ရှီမန်ကျန်နဲ့နီးကပ်နေပြီးဆိုတော့ယနေ့ညဖို့မီးရောင်ကိုမတွေ့နိုင်စေရန်အတွက်မီးဖို့ရှင်မလုပ်ဘူး။မိန်ပြပြကြဲရောင်အောက်မှာသာတိတ်ဆိတ်စွာညစာစားပြီးတတိဝီတရားနဲ့အနားယူတယ်။ထို့စဉ်လေစီးတဲ့မှာကျေးစီးဆန်တဝေဝေကဝဲဝဲလွင့်မြော်လာတယ်။ဟော၊ဒါကဘာတန်လဲ။ဘာတန်လဲ။အဲ့ဒါလူသူတော်ကြီးရဲ့ကျေးစီတံဖျားဝတ်ပြုပြီလို့အမျှဝေရင်သူလုံးနေကြလုပ်ငန်းပဲဟဲ့ကောင်တမတော်တော်ပြော့ပါညာဆိုတာတိတ်ဆိတ်တယ်တော်ကြမင်းအတောင်ဟိုကကြားသွားမှဖြစ်ဒီလိုနဲ့လူမိုက်ကြီးလေးယောက်ရှင်ခုံလှုပ်ချာစွာတညာတာခီးကိုကြော်ဖြတ်ပြီးအခြေစီရိုင်းရှောင်းနေတန်းလာခဲ့ပြီအဲ့ဒီချိန်မှာဂျင်နူးစွပြန့်ဖွဲရာကျေးစီတံတလွင်လွင်ရအယုံဦးလေးပြေတဲ့မှာဝဲဝဲလွင်ပြန်လာတယ်။ရမက်လော်ပါဖြစ်စီနေတဲ့လူအနန္တာတစုမှာ
阿勇屋那些阿妈辈当退时，路途的爷爷照顾需要个托给家嘞。对呀，爸比，明天看那些阿妈，走路时得带妹妹吃陪你嘞。路途的爷爷照看顾爷爷，得是认得算的是叫你嘞。阿林要妹妹阿妈，照看顾爷爷个他妈无上辈的回来给嘞。爸妈来的嘛，明表的路途的技术的，地库技术的要得加热啦。多多表查，地库嘛地库一些，大伯妈地库把我瑞个面罗洗洗洗的擦呀没，每瑞跟瑞过来这里查查，地库一天嘛加瑞的温差多啦你的，我过来面看一下喏。他妈这里被自家表的，都要打人的瑞个一定签约比。照顾几转过，特地呢请个来嘞。特顾问特顾托接表来嘞，出生到照顾几呀？换个把特别提醒你了，后要来的要来呢，他妈都露宿，恰恰来你家边。不露来的吗？每夜去看老呢，晓得哪代呀？古城体来么对呀？对吧啦？好的，照顾几耶？等你来家嘛，去成都陪阿哟，去看老几哟，晓得哪瑞吧？水果西没？差不多得了呗，平妹。他妈姑人谁听嘛？这么难看没有皮皮？他姑问他姑穿呢，呆呆妹妹吃亏你的单。崔康老呢，晓得哪代呀？出生时表嫂你爸啦。啊，亲家拉着老爸打工队，没办法加班，多大来拖拉呗？他妈果然，前边那边姑娘起码没比谈下来什么。嘿，路麦，脱开架子，丢哪个架子？小弟呀，白子呀，妈妈的脱包拉来，后面看伢的单脚，都都阿龙，特地冷冷撇大来。白比我呀，那几根长毛真的什么？哦，不都免了么的？格里的啥么地在路麦个乌桑人边路边靠个大呗？该拉拉，好好古人家推个那边问哪个家人？路过么对呀呗，等大家那呀路，路麦几里要人那面个干边，古人家里单边少问哪嘞？么家咪，别来来没上阿妈，得了路子，得带妹妹吃回你的。现在那大面需要培养干净的，全身都得洗嘛，免乱擦皮。大家出门里的路途的只有对面家呀呗。嗯，老爸摸哈瑞被碰到了嘞，这啥都各地都说着，轮便大家都打巴啦。等到腊梅说着，我顶你那把嘞。大伯妹，莫讲的是年年的水队呢，小老家的路队没路，我们就走南部。阿杜人阿杜没事的，趁着培养过来，不秒加八路，我们带动八步。路途的爷爷，看地都是家教下三妈到八边，等那天呢，再破烟学来的。没弄那呀啥？没弄那，都弄硬过，没拿钱那用呗，就那呗其他。吹新都吹康老呢，现在那必须吹过，对你也被撇的。他妈肉麻，路途的只有。就那青龙家嘞，老爸什么也没门户面个，出差过上你家呗。路买几里样嘛，先生木办过，得不上家了没？嘿，路买对，等到路需要过，就多难的。毕竟的，好的，培养些这样些个面生的，出多家呗咯。起码路途着急，走走怕过嘛，该有么塞路，只有小拉给啦。叫做超龙乱龙队呢，超龙们呢？看下我姑娘嘛，就那不起改变，好的吹空浪呢，现在那队个叫做啊有多嘛？他妈叫看下大大大嘞么吧？现在呢，因为的话，等那几只狗狗呢，路途了只有急忙表示你嘞。到家呢，他妈的话，等把那座一起灭掉个。吹新都转呢，现在那批石头正中台嘞。买来只萝卜大瑞呗，熬面就那青龙塔路下面吃你家啦。你妈几时路买对？
ပြပြဆဆူလူသူတော်ကြီးမှာထိုင်နေရာမှာထပြီးချီနောင်ထားတဲ့ကျိုးများခန္ဓာကိုယ်မှာပြည့်ရောသွားတယ်။မပြင်းထောက်နေကြတဲ့မွေဟောက်ကြီးများဖြစ်ကိုထူချစွာပြောင်းလဲရောက်ရှိသွားတယ်။လောဘဓာရီမှာရှုပ်တည့်ရဲ့မထင်မှတ်ပဲပြောင်းလဲသွားတဲ့ခြေနေကြောင့်တုံလှုပ်ချောက်ချာမိတယ်။ကြောက်ကူအတွင်နေရာနှံ့ပြားစီမှာမွေတွန်တန်ကြီးတွေထွက်ပေါ်လာပြီးကြီးမားလာတဲ့ငမွေကြီးများကိုပါတွေ့မြင်ကြရတယ်။ မထူတော်တဲ့ခြေနေကိုရောက်တော့ရှာစာရဲ့အင်းဝါရဲကလက်ထေရသနတ်တွင်နဲမွေကြီးများကိုချင်ရွယ်လိုက်စင်မှာဟဲ့အဟိတ်လိမ့်ဆန်ထတ်တော်မိုက်ဆိုင်တဲ့တတော်ဝါတွေဒါဖျားချင်းရဲ့မြင့်မြတ်သောအေးချမ်းသောနေရာတတော်ဝါချင်းချင်းတောင်ကြီးနိုင်ငယ်ညင်မလို့ရတဲ့ဘေးမဲ့မြတ်တာနေမြေထဲမှာတင်တော်ဝါတချင်ဖြတ်ချင်းစိတ်တွေကြီးစိုးနေကြတုံးပဲလား။ကဲငါသားတို့ ဒီလူမိုက်တွေကိုရမမှုကြနဲ့ဒီလောဘတာမုတ်ဆူတွေဟာငတ်တာတို့ထဲမိုက်တွင်ပိုးပြီးတော့နှက်တယ်သူတို့သွားရလန်ကတလန်းပဲရှိတယ်ဒါကြောင့်မို့ငတ်တာတို့လုတ်ကင်ရောက်သွားကြပြီတော့ဝေးရကိုခြောင်ချကြပြီတော့လူသူတို့ကြီးစကားကြတော့ဒေါသမှန်ပြင်းထန်နေတဲ့မွေကြီးတွေကူပြင်းပတ်ထွက်ခွာသွားတာကိုထူးဆန်းစွာတွေ့ရတယ်။ကဲတလန်းသွားလူမိုက်ကောင်တွေ တင်တို့ရဲ့တက်ကိုငါကဲတင်ခဲ့ပြီးပြီဒါပေမဲ့တင်တို့ကဖျားချင်းကိုရီမှန်းပူဆော်ထားတဲ့ပစ္စည်းတွေကိုမှလိုချင်တမတ်စိတ်နဲ့ယူငင်ခဲ့ကြလေတော့ငါကအပြစ်မရှိပေမဲ့လောကကိုဆောက်ချောက်ကြတဲ့လောကပါလာနတ်မင်းကြီးတွေကတော့တင်တို့ကိုခွလွတ်မယ်မထင်ဘူး။ကဲကဲအားလုံးကိုမြတ်တာပို့လိုက်တယ်တင်တို့အလိုရှိရကိုယူငင်းပြီးသွားကြပေတော့ လူသူတော်ကြီးရဖျားရှင်မှာဝှက်ပြူးစုတောင်းပြီးလူမိုက်ကြီးလျောက်ကိုကြောက်ခိုင်းပြီးကြောက်ကူကြီးတွင်မှထွက်ခွာသွားတော့တယ်။သူတော်ကောင်းတို့ချောင်ဖဲဆွခွာသွားကြတဲ့ခါမှာအကုသို့ကျွေးတွေရဖြစ်စီလောင်မြက်လျက်ရှိသောတမတော်ကအင်းဝါရစာဆိုတဲ့လူအန်တာလူမိုက်တွေဟာကြံရိတ်ခဲချိန်မှာတော့ငိန်သက်လျက်ရှိတဲ့ကြောက်ကူကြီးမှတဝောဝောအုံမြင့်ထုတ်လာတယ်။ တဖြည်းဖြည်းမိုးမောင်ကြီးကြပြီးမှောင်မဲလာတယ်။ကြောက်ကူကြီးရဲ့အဖြစ်မှာရော့အတွင်းမှာပါမိုးသက်လေပြင်းတွေတဝေါ်ဝေါ်တိုက်ခတ်လာပြီးကြောက်ကူထဲမှာရေလုံးကြီးတွေချန်တက်လာပြီးတော့တဝေါ်ဝေါ်နဲ့အချိန်ဟုန်ပြင်းစွာစီးဝင်လာခဲ့ကြတယ်။ရေတွေဝင်လာပြီးလှန်ကူတွင်းမှာတော့ကဘာပြက်သလိုစူညံနေတယ်။မှောင်မှောင်မဲမဲနဲ့တဝေါ်ဝေါ်အပြည့်တန်တွေကြားမှာ ငရဲသွားရမယ်လူမိုက်တစုသွေးပြချောက်ချာစွာအော်နေပြီးကဲပါယူပါတစားစားနဲ့တမဆိုရင်တဝုန်ဝုန်နဲ့သူ့ကိုဖျက်ရိုက်ချနေတဲ့ရေလှိုင်းများကြမှာကြောက်ချွန်ကြီးကိုဖတ်တွေ့ပြီးဖျားချင်းကိုပြက်မှာဆော့ကားခဲ့သမျှဝင်ချတောင်းမှနေမိတော့တယ်။မှားပြီငါအမှားကြီးမှားသွားပြီအတူမရှိတဲ့ဖျားချင်းနဲ့ကျေစုချင်းကြီးကိုဆော့ကားမိသွားပြီးအရှင်ဖျား တားလူမိုက်ကြီးကိုကဲမတော်မူပါအောင်ဖျား။ဓမ္မနီတို့ကျန်လူမိုက်ကြီးတွေလည်းကြဆုပ်ရှင်မုန်းတလို့ဖြစ်တော်ကြမှာ။နောင်တတရားတွေရှာပြီးဖျားချင်းကိုရီမှန်းပြီးတတွတ်နဲ့ရွတ်ဆိုကြတယ်။အဲ့ဒီချိန်မှာအချိန်ဟုန်ပြင်းစွာစစ်စစ်နေသောရေလုံးကြီးရာတဖြည်းဖြည်းလျှော့ပါလာပြီးပိမ့်ပိမ့်အောင်မဲမှောင်မဲနေတဲ့အမှောင်တုကြီးကမိုးတက်မှုန်တိုင်းကြီးမှာတစားတစားအပြော့လာပြီး ဖျားစင်ထွေရောင်စင်နူးတော်လေးထက်မှရောင်ကြီးတော်တွေကွင်မြူးလာပြီးတော့ဖျားခန့်တစ်ခုလုံးထိန်လင်းသွားတယ်။ထူဆန်းလိုက်တာဖျားစင်နူးတော်လေးရာရောင်ကြီးတော်တွေကွင်မြူးနေပါလား။အံ့ဩထူဆန်းဖွဲ့ရာဖြစ်ရက်တွေကိုတစ်ခုပြီးတစ်ခုကြုံတွေ့ခဲ့ရတဲ့လူမိုက်ကြီးလေးယောက်တို့မှာသူတို့ရဲ့အမားတွေကိုသိမြင်လာကြပြီ။ဖျားစင်နူးတော်လေးချစ်မှာရိုကျိုးစွာချစ်ခိုကြတယ်။ အဝိစာအမှောင်ဖုံးပြီးလောဘရမဆန္ဒတွေနဲ့အလိုအတကြီးပြီးတစ်ဖက်စွန်ရောက်ခဲ့ကြတဲ့အထိမှာရင်ခဲ့ကြသူတွေရဲ့မိုက်မဲမှုပြစ်ဒဏ်တွေကိုခံစားနေကြတယ်။လူသားလေးယောက်ရဲ့အသက်နှလုံးထဲမှာတော့ဗုဒ္ဓဖျားရှင်ရဲ့အေးမြငြိမ်းချမ်းသောတရားစစ်တရားမှန်တွေကိုနားလည်ခံစားသိရှိလိုက်ကြပြီးထို့စဉ်မှာကြည်နူးစုပြန့်ဖွဲ့ရာကျေးစစ်တန်လွန်လွန်တွေကိုကြားလိုက်မိရလို့ တမတို့မှာလူသူတော်ကြီးကိုတတိယလိုက်မိတယ်။ကျုပ်
จ้าดูคุณลูกป้าลูตุโรจีเย่ลูตุโรจีเย่เจ้าสุดวยกูเจ้าดูทัดเดลเล่ซอกามิดากูอับยิ้มชูได้พี่คุณลูกที่ขันใส่ยัดตาใส่อับยิ้มเนี่ยแก่แค่เดาเจ้าดูตัดตาไปร้องมาไม่รู้จะมามาเข้าป้าบูตั้งเวลาเดียร์ดูเลยจะแค่ป้าบีลูตุโรจีอยู่เจ้าสุดสตอนนี้เนี่ยที่ยาเปลี่ยนลูเจ้าดูใช้ยากูเปลี่ยนชอบแค่เย่เจ้าดูเลี้ยวสลงพยายามเชียร์ตาดูเรียบเชียร์คันยูบีตาตนาพังกูวินจ้าป้าเมนลูกระดิ่งเสียบยุคแค่ป่าเลยน้องได้เดียกูสีจานในพิพิธเดธรรมะตอกะอินวายชาซาดูมาลูตูรอจิโอวินชาตั้งมันกระดิ่งสกาสุนิจาตีไตลูตูรอจิโกตรูอาลงมาด้วยจายาดอบูมิมิโดกังกงอังเชสเซยงมาเกเรอัลลูโลบายจัมเมสันดาริยะมิดาชินลูตูรอจิเนสิชาไลเคบีตรีเดียวินลาบีพิเดลูตาเลอูและเทียลูตาลักนัดเรโกยุนชาสวาจีบีพยาดซองเอาไปชีเจ้ากันไปเทวพิชาไลเดลีอัตเตอมาซีดีเงลีเยที่ดัวเซเลคอนลองเงลีดุยลูกข้าตังลิมยาหาเนยเอตายาโตธรรมะดีตังลิมยาตะพวยลุ่มยอนิเดเอริเชมาเจซีตังลุ่นลุ่นลีเนตุดูลูตูโรจีเยมิตรปุตตะตังลีတွေကလေပြည့်စီကြောင်းထဲမှာဝဲပြန့်လွတ်မြောလာခဲ့ပါတော့တယ်နာစင်ပေးခဲ့ကြတဲ့မိတ်ဆွေများအလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်ဓမ္မတော့ကအင်းဝရစာဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆလတ်တင်ဆက်ပေးမယ်ဇလံတလီတွေကိုလည်းမိတ်ဆွေများဆလတ်ဆောင်မြောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲလှုပ်ဆက်လိုက်ပါတယ်ရှင်